ပဲခါလို့မိုက်ခရိုမိုင်းနဲ့ဟင်ချင်ကျင်ကတာအားလုံးမင်္ဂလာပါဗျာကျွန်တော်တို့ဂျင်းနေတာဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့အဲကျွန်တော်အလုပ်လုပ်အောင်မသိဘူးရှောက်လို့ကြည့်မအောင်နော်အားလုံးပဲဟောကော်တာဖာနာရှောက်လို့ကြည့်မယ်တို့ဒီမှာတော့သရိတ်ဟိုဟိုင်းစောက်ခါရရှိဒီမှာဒီရာကြီးတော့မင်းဦးမှာပေါ့ကျွန်တော်ဒါလေးစောက်ခါရကျွန်တော်တို့နေရအောင်အဲဘယ်မှာကြီးရကျွန်တော်စောက်ခါသရိတ်က
ပြီးကြမှာသတိလန်ထဲရအောင်မယ်စဉ်းစားပြီးကျွန်တော်လည်းကောင်းနေတယ်မထောက်ဒီမှာအကြမ်းမှုပြီးတော့ဒီမှာအရှင်းလက်မှာကမြတ်စားရလေးမှာကျွန်တော်လုပ်ပြကျွန်တော်လုပ်ပြမှာကန်နေခါတော့ဒါလေးထားရရှိတယ်ဟုတ်တော့အဲ့လိုဒါလေးရမရှိလို့ရှိရင်အချက်နဲ့မလို့ကအဆင်မပြေဘူးဟုတ်လားအကြောင်းတစ်ပါးချုပ်မယ်ပြီးပေါင်းမယ်လေဟုတ်တယ်မလားနော်အလောသေးတော့မကြိုက်ဘူးအာမားတစ်ခုမှတိတ်မကြိုက်ဘူးပေါ့နော်အကြောင်းကိုကျွန်တော်အကုန်လုံးချက်တယ်ချုပ်ပြီးချင်းတော့အချက်နဲ့မလို့ရတယ်ကြည့်လိုက်ရအောင်တော့ပြီးသွားပြီ။မင်းတို့ဟာဒါတို့လို့ရှိရင်တော့ဘာမှမလုပ်ခောက်ဘူးเนาะ။အဲ့မှာတော့ average 3 average 5မလဲ average 3 average 5။ဘာမှ average 3 average ဒါမှမဟုတ်ဘူး။အဲ့ဒါမှလို့ဒါမှသွင်း average 3 average 3 average ကပေါ့။အဲ့ဒါတော့မပြတော့မယ်။တို့ကြီးလိုက်ပါဘူးလို့ကျွန်တော်ပြောပြတော့ဘယ်လိုပဲကြီးလိုက်တော့เนาะဟုတ်တယ်မလား။ Okay ကျွန်တော်ဒီမှာဒီစီပြန်ထည့်မို့เนาะဘယ်လိုရတာပြန်ထည့်မယ်။ဒါလေးရောဒါလေးရောကျွန်တော်ဝါစီအမလားဘရိုဝန်ကြီးကြီးရယူလိုက်ပြနည်းနည်းကောင်းသိလာတယ်လည်းပါပါတယ်ခင်ဗျာအဲမို့ဒါလေးကျွန်တော်ကော့ကော့အောင်တော့တုံးလိုက်အောင်မယ်ကျွန်တော်ဘာလို့လုပ်ရရှိသေးလဲဆိုတော့ဒီမှာကျွန်တော်တိုက်တဲ့ဥစ္စာပဲနည်းဘာပြန်ပြင်ရရှိသေးတယ်အဲကြောင့်မို့အောက်ရှစ်ခဏခဏตัวเปลี่ยนมาเลยตรงนี้มีไว้ออมาพะนะโพเทชั่น3ก็แล้วแหละติดลงជីได้มั้ยนี่โพเทชั่น3โพเทชั่น3ก็บ่ลอกยะแล้วสอជីได้อย่างตาอู้ตะคู่เด้ชิมันไม่จ่ายไม่จ่ายเอาลงมั้ยกูลงมั้ยสรอกาโพเทชั่น5โอ้ my god ไอ้5ตะคู่เด้ไม่กองကောင်းမကောင်းမကောင်းမကဲမကဲမကောင်းတာပြ Aberration 3ကပေါင်းလိုက်ဟာ Aberration 3ပေါင်းလိုက်တော့ဒီအမဲလဲဓာတ်ရောက်တင်တာအဲ EHV ရတော့ကောင်းနေသူကလဲကျွန်တော်ထားကြောင်ပြပြကုန်ထည့်ခဲ့တယ်ကျွန်တော်မန်နွယ်ပစ္စည်းကိုထည့်ခဲ့တယ်အဲ့ဒါတော့ထိုက်တယ်မဟုတ်ဟုတ်တယ်ကျွန်တော်ထိုက်တယ်အာမဟုတ်ပါဘူးမြန်ထုတ်တယ်ဆက်ရနေရတော့ခုသူရှိရဖယောင်းတယ်35 no tu ma la kaung da chi de lo lo blue kaung da la be chuno lo do ko ma kaung do no ne a chan ma khwet lou kha do tu ma lou kha wo a chan da ma de ma la a chan wo tu ne ne dai ne de be no ma oh tu pa nyan li thauk kha be tu la lai da yi ku khan li tu toa ya ya o ma chi ya blue lai pya lai ma toa kin ha tu taung la tu la a long a che la oh my god တော်လာသူဝဲဆောင်ရတယ်အော်ပြီးတော့မှကျွန်တော်ရဲ့ဟိုပါလေရောင်းထော်ပါလေတော့ကြည့်ရမယ်โอ้ my god ရောင်းထော်ပါလေသုံးခုကိုကိသုံးခုပဲယူသွားလိုက်မယ်ဆိုတော့အဲနောက်သုံးခုယူတော့အောင်တနေတာတော့ရမယ်လေပြီးစောက်တော့ရအောင်ဆက်ကန်မီးရလွတ်တော့ရှစ်မီးရနေရလိုက်တော့အဆင်ပြေသေးဘူးဟဲ့မီးလိုက်လောက်ရတယ်ကဟာဟာဟာတော့ပူလို့လားတော့ပူတော့ပူတဲ့အရာဒီပြလို့မီးရအလောက်လိုက်လောက်တော့မီးဖြိုလိုက်လောက်မီးရအောင်ကြံဝိုင်းမွေဖနှံ့ကြော်လားဖနှံ့ကအလောက်ကြီးရောမလို့โอเคโอเคโอเคတော့ဒီနေ့ဒီနေ့တော့ကျွန်တော်အားသွားရောက်ငါလို့ရမြင့်မီးဝိုင်းແລະວ່າແລ້ວແມ່ນເຊື່ອວ່າຈໍຣາອີ່ແມ່ນຈໍຣາອີ່ອີ່ນີ້ຫ້ອງມາຕີຢາຢູ່ເດມັນນິລາເວອັມເບຣຊັນດຸຍລາເວເຈົ້າພະນະມາຕັດບູຊຸປີ້ໂຕກະເດວ່າແລ້ວ
taka sharpener fight. Oh my god, don't lay your ma. How they are, no? That's the deal. That's me. To that man, I'm reaching the old day, young with any. No, I'm from you. Don't let me out. ငါလည်းကောင်းကြည့်တာအာကောင်းရအောင်လည်းမကောင်းတဲ့သောက်ကဆက်ထဆက်တိမ်မစိုးတယ်လေဒီကောင်းတဲ့သောက်ကပါသောက်တယ်သူတို့ကခဏခဏခဏအခရိတ်နေပဲတော်တော်ဘီနာတက်ပြီးတော့ကုန်းသွားဆင်းလိုက်မှာငွေရွေရတယ်အဲ့ဒီဘယ်ကောင်းမှာလဲဟိုအဲ့ဒီတည်းသူကလိုက်တော့ มาเดี๋ยวสกินนี่บานี่ก็ตู้อื่นๆเนี่ยเปลี่ยนถั่วดิปอบ่ไม่ใส่อ่ะปะเนาะโอ้มายก็อดตีกันนี้นี่เว้ยตีแล้วไม่ตีแล้วไม่ตีแล้วไม่ตีแล้วไอ้เหี้ยไอ้เหี้ยอ่าตีกันนี้นี่บ่กว่าวะแล้วบ่ล่ะมะโอเคๆไปแล้วเปลี่ยนๆไปแล้วพี่เลยจะรอดีมาจะรอเว็บซ่าจ้ะรออ่าไปก่อนเปลี่ยนโอเคเดี๋ยวโทรไปพี่โทรไปโทรไปรู้สิจะรอดีมา ရှစ်တန်းဖွင့်ရအောင်မယ်ရောမှာတို့တွေဒီမှာဒီဟိုဘောပုတ်လေးလုံးအော်ရေရိုးတန်းလုံးရရှစ်အခရင်းတွေတော့လို့တော့လုတ်ပြလို့ထားလိုက်ပါတော့ပြန်အောင်လို့တော့ရောင်းလိုက်တအုပ်လောက်တော့ရောင်းလိုက်မတော့တအုပ်ရောင်းလိုက်မယ်တအုပ်ရောင်းလိုက်အော်ရောင်းလို့မရတော့ရှိပဲရောင်းလို့မရတော့ဘူးအကမ်းမီဘောဟိုဟိုအောင်စီကတော့ဝယ်လို့ရတယ်အမ်ဘရယ်တော့ဝယ်လိုက်မယ်ခဏလေး มาเดี๋ยวเมสเซจอ่ะตอนอัมเบรดิโอลามาเลยพี่ไปเลยครับเนี่ยมาแล้วอัมเบรดก็เปล่าอัมเบรดมันจะมาเลยงาลงอูล่ะ4ลงอูล่ะไม่รู้ว่าอยู่ได้แต่มาเดี๋ยวงาลง5ลงอยู่ได้งาลงโกไทม์ว่า3ลงสุดแล้วไทม์2ลงสุดก็ตะลงเนี่ยอัมเบรด5ลงเนี่ย4ลงไปได้บ่มั้ยเต็มละนักงานชินสุด4ลงไปได้ แล้วเดี๋ยวปี้ได้แล้วสิเดี๋ยวสรุปบ่ถึงปี้ได้มั้งเนี่ยຫນ້າລົງປີ້ໄດ້ມັນແນ່ຫນ້າລົງປີ້ໄດ້ມັນຕະລົງງາລົງໄດ້ຫມົດລົງງາລົງສໍຈະປີ້ແລ້ວເນດາບໍ່ຊິເດເນດາເດມາອໍອາເດບໍ່ເນດາປີ້ໄດ້ຊິເດປີ້ແລ້ວເນດາບໍ່ປີ້ໄດ້ຊິເດອັນນັ້ນບໍ່ມາອໍອາລະບໍ່ເນາະດາກະດໍເນດາປູດາກະເນດາປູຫົວປໍ່ມີໄດ້ບໍ່ພີ່ຖ້າມາລະເນາະເອົາໂຕປ້າຈະຢາອໍແກ່ຢູ່ໃສ
တောင်းနဲ့ရှိရနော်ရှယ်ပဲရှယ်ဝင်ရမယ်တောက်လီဟောကြောင်လို့မရတော့ဒီမဲ့ဝယ်လို့ရသေးတယ်အလဲစတက်ခုဝယ်တိုင်းကောင်းမလားစတက်ခုဝယ်လိုက်လေပြီးလို့ရှင်တော့ I'm everything ဒီဝယ်လိုက်မယ်အမ်ကောင်းဝိုင်းတောက်ကဖုန်းတွေဝယ်မယ်စတက်လုံးမိလိုက်တမားဝိုင်းကိတာမရှိတော့မရှိပါတော့တတ်လိုက်ဦးမယ်ပစ္စည်းလေးအမြင်ရတော့ပဲခင်ဗျာကျွန်တော်ဒီမှာတော့ပစ္စည်းဆက်ဖို့လာယူတာကျွန်တော်ဒီနေ့တော့ဘာသတ်မလဲဆိုတော့မှာ Oh my god အဲ့ဒါတက်လိုက်ကောင်းမလားလို့ဒါပေမဲ့တက်လိုက်ပါပဲကျွန်တော်မန်းနေလေကျွန်တော်ဟိုအကျိုးတော့မှာဆိုမန်းနေတက်လိုက်တက်တင်နေပေါ့နော်ပြီးတော့ကျွန်တော် Ambition 3ကြတော့ဖနက်မှာတက်မယ်ဖနက်မှာ Ambition 3တက်မယ်အမ်ဒါမှမိုက်တာပေါ့နော်ဆိုမလားဖုန်းယုံ3ကြတော့ဟိုတက်လိုက်ပဲခင်ဗျာပြီးသွားပါပြီခင်ဗျာကျွန်တော်ဒါလဲဆိုရင်ပို့လို့ရပါပြီပေါ့နော် Share ပဲတော့ကျွန်တော် AV လေးဖြည့်လိုက်ဦးမယ်ကျွန်တော်မန်းနေဆိုတော့ပြည့်ရတာအမြင်ပေါ့နော်တို့တို့လည်းသိပါတယ်မန်းနေဆိုတွေးဖြည့်လို့ရတယ်ဒီဗီဒီယိုတော့ပါပဲနောက်လည်းကြာမှာပြန်လည်းသုံးသွင်းကြ